ဒီနေ့မှာတော့ကျွန်တော်တို့မင်းသားစစ်ပီဆောင်ပြည်သူတွေရဲ့ရှင်နေရစကားတန်းလေးကိုမေးမြန်းထားတဲ့အကြောင်းအရာလေးကိုတင်ဆက်ပေးလိုက်ပါတယ်။ဟိုရှိနေလဲနမင်းတဲ့နောက်ဆုံးအချိန်လေးလို့ပြောပြပေးပါဦးဆရာ။ဟာရှိအောင်ဒါဆက်ကနေတချောင်းသူထိုးစစ်ဆင်ပြီးတော့ထင်ချောင်းဘက်ကနေတချောင်းထိုးစစ်ဆင်တယ်။နောက်ပြီးတော့ဟိုရှက်ရွာဘက်ကနေတချောင်းထိုးစစ်ဆင်၃နေရ။အားလုံးကဒီနေ့စစ်ချောင်းစကားနေယူဦးတည်လာတာ။စစ်ချောင်းနဲ့လူအများစုရှိတဲ့နေရာဦးတည်လာတာ။စစ်ချောင်းနေတဲ့ရိတ်ခါလမ်းကြောင်းလေးဒီခါကျွန်တော်တို့ဆန်နေပါတယ်ဒီခြေဝါးရဲ့တဲ့ဟာကိုအဲ့ဒီလမ်းကြောင်းကိုပိတ်ပိတ်ပိတ်တာပေါ့ကျွန်တော်တို့အခုကြွားလုံးဆန်နေပါတယ်လို့မရတော့ဘာမှရိတ်ခါတဲ့လို့မရတော့ဘူးရွာရဲ့အခြေအနေမှာဘယ်လိုမျိုးထွက်ပြေးနေရလဲဒီဒုက္ခသည်စကန်အနေနဲ့စစ်ပေးဆောင်စကန်တွေကိုဆရာတို့ဘယ်လိုပုံစံမျိုးနဲ့ထားနေရလဲရှင့်ကျွန်တော်တို့အများကြီးရှိတယ်ရွာတိုင်းမှာဒုက္ခသည်ရှိတာပေါ့ကြွားရဲ့တရားပြောင်းနေရတာကျွန်တော်ပြန်မှာအခုတခြားရွာမြင်းတက်ကနေမြင်းတက်ကနေအဲ့ရွာပြောင်းနေအဲ့ရွာကိုထိုးစစ်နေလို့အဲ့ရွာလူတွေကဒီဖက်ပြန်ပြောင်းလာတယ်ဒီကထိုးစစ်စင်ကိုဟုတ်ပဲပြန်ပြောင်းရတဲ့မျိုးတွေလည်းများနေတယ်။တနည်းအားဖြင့်ပြောင်းရွှေ့နေတာ။အခုတော့ဆိုတော့လမ်းချူထောင်မှတရားဝင်ထဲမှာထားတာလေ။အဲ့ဒါတချို့ဖျားချောင်းနေရာမှာအဲ့လိုမရဘူးလေ။ဟုတ်ပဲဆိုရင်ရွာ6ရွာကဤဆန်းရွာဖက်ဆိုလေဖျားချောင်းထဲမှာသူလုထားတာလမ်းချူထောင်ထားတာဝင်တိုက်ရတယ်လေ။အဲ့လိုမျိုးဝင်တိုက်တော့ဖျားချောင်းလည်းမလုံခြုံတော့ပါဘူး။ကျွန်တော်ကဘာသာရေးဆိုတော့သူတို့ရဲ့တာဖုရတဲ့ဘာသာရေးဆောက်အောင်ဘာလို့ဆိုမပြေရမခက်ရဘူးဆိုတော့အဲ့ဒါကြောင့်လုံခြုံမလားဆိုတော့ဖျားချောင်းထဲမှာလုထားလေ။လမ်းချူရောထောင်ထားတယ်ကံအတိမမပြူသူတို့ကသူတို့မင်းတက်မှာပဲ10နေရာလောက်မင်းတက်မြို့ပေါ်မှာစစ်ဆောင်စခန်းဖွင့်ထားတယ်အဲ့ဒါသူတို့အဲ့ဒီစစ်တပ်ကနေသူတို့အတိမပြူရဟာဘောနော်အဲ့ဒီနေရာကြီးမှာပြိုးပုံးနိုင်နေလို့ဆိုတော့ဘလူးမားမှာဘလူးသွားရဲတော့မှလည်းမင်းတက်ကိုမင်းတက်ကနေပြေးလာပါဆိုမှမင်းတက်မှာအဲ့လိုမျိုးဟိုပါဘောစစ်ဆောင်စခန်းဖွင့်တော့ဘလူးမားမသွားရဲဘူးလေအဲ့လိုမျိုးသူတို့ဖွင့်ထားကျွန်တော်တို့တရားမဝင်ဖြစ်တဘောကကျွန်တော်တို့ရွာမှာရှိတဲ့ဟာတွေကတရားမဝင်ဘူးအဲ့ကောင်ကပြည်ချင်းကျွန်တော်တို့တက်ချင်နေလဲဆက်တွေ့တက်ချင်နေရတရားဝင်မို့တော့အဲအတိမပြည့်ရဲ့ IDV ကံဖြစ်အောင်ကြိုးစားရလဲအဲ့ဒီစကားစကားကကဲပယ်ချရလေချောသေးတယ်ဆိုရင်မှပယ်ချရတယ်အဲ့လိုမျိုးလုပ်တာအဲရိတ်ခါကဆရာတို့တို့ဆိုနောက်ဆုံးသက်ချံဘယ်လောက်ပဲရှိတော့လဲအဲ့ဒါကုံဝိုင်းရောဆရာတို့စေပေးဆောင်ပြည်သူတွေဘယ်လိုမျိုးကျွေးမွေးနိုင်ဖို့အတွက်အခက်အခဲတွေရှိလာနိုင်မလဲဆရာတို့လိုအပ်ချက်လေးလည်းပြောပြပေးပါဦးရှင်ဖန်ရပါလို့ဆိုတော့ကုမ္ပဏီတွေကအကုန်လုံးကမျှမျှနေရတယ်။ဒီတလားတော့ကတော့ဆန်တော့ရှိမှာတချို့အဲ့ဒါကြောင့်ဟိုဘယ်ကဲမဆိုရင်ပြန်ခိုင်းကြပြီလေ။မျိုးသွားချင်းနေနေသွားကြလို့ဆိုတော့ပြန်လို့တဲ့ကဲမတစ်ခန်းရှိတယ်။ဒါတော့လူပေါင်းတစ်ထောင်လောက်လက်ခံတာလေ။အဲ့ဒါဒီခါလည်းမလောက်ဘူး။သူတို့ရဲ့ camp တွေပို့လာတဲ့စီးပွားရေးလည်းပခုပ်ပခုပ်ဖန်ခံတယ်။အဲ့ဒါကြောင့်သူပတိ camp တောင်ခံကသူတချို့လူတွေကိုပြန်လွှတ်ခိုင်းတာ။ဟိုပြောတရင်လည်းရရဆင်းမယ်အဲ့ဒီဟိုဆက်ကဆက်ကစစ်တက်ကလာမယ်ဆိုတာတရင်ရတော့နော်အဲ့တော့သူတို့ရွာမှာနေပြီးမှအဲ့ဒီမျိုးဖြစ်သွားမယ်ဆိုရင်စိတ်ကောင်းပြီမှသူတို့တွားချင်းနေတွားလို့ရဆင်းမှပြောရတယ်သူတို့ချို့ကအဲ့လိုခဲနေထွက်လာပြီးတခြားခဲနေမှာလည်းကူးနေကြတယ်ဒီခါလည်းမလောက်တော့ဘူးအဓိကတော့ဒီရိတ်ခါတဲ့လမ်းကြောင်းတွေဘလို့ပုံစံမျိုးနဲ့သူတို့ဖြတ်တောင်းနေလဲဆရာတို့အနေနဲ့ကယ်ဆယ်ရေးတွားနေရတဲ့အခြေအနေလို့ပြောပြပေးပါအောင်ရှင်ညကောင်မလဲသူတို့ဖြစ်တယ်ကာကြီးကွန်းပါလေအမေကကာကြီးကွန်းကတော့အထုတ်ကြီးပေါ့နော်ထုတ်ကြီးစစ်စစ်ကြီးပါလေဟုတ်တော့တယ်ပုံကူကလည်းရောက်တဲ့စီဟန်းနဲ့ပစ္စည်းပေါ့နော်အဲဒီမျိုးပစ္စည်းစီအများကြီးတယ်လို့မြန်ဆန်လဲဆဲအများကြီးတယ်လို့မြန်တချို့ကဆဲကြီးချက်ပုံတယ်လို့မြန်ပေါ့နော်အဲကားလာလို့မရတော့လေအဲဒီခုနကသူတို့ဖိတ်တယ်လားမပါကားမလာလို့မြန်အဲအဲဒီမျိုးခက်ခဲနောက်ပြီးတော့အခုကစီးလည်းဖြစ်စီးလည်းတော့ကွာမြန်သူကအဆမလိုက်လို့ထင်တယ်လေအခုကမလောက်တော့ကလေးတွေနဲ့ကလေးရဟုတ်ချက်ကိုခုနကဖက်နေပါသားရင်းလို့ညံ့တာပြင်းနေအောင်အဲ့ဒီမှာတချို့ကကြည်လန်ချည်တဲ့လူတွေတော့လေခွဲဟိတ်ဖို့အဲခက်ခဲဖြစ်တယ်ဒီကဲမှာဟိုဖက်မှဆိုရင်ကြည်လန်ချည်တာတချို့အောင်မှာခဲထုတ်လို့မရဘူးတော့မရှိလို့လေအဲ့ဒီမှာခက်ခဲဖြစ်တယ်ဒါမှလည်းမတတ်နိုင်ဘူးအဲ့လိုပဲထားတယ်အဲ့ဒါကြောင့်အခုအဓိကအိခါဖြစ်နေနောက်ပြီးတော့ကောင်းမှုလို့ဆိုတော့ကျွန်တော်တို့အဲကောင်းခံလို့ရတယ်သူတို့အခုအဲဒီစကန်နေရှိတဲ့ပြည်ချောင်းနေရှိတဲ့ရွာတွေကိုပဲသူတို့လိုက်လို့ဆိုပြီးအဲ့ဒီထိတ်လန့်နေမှာဟိုပြည်တပြည်ဖြစ်ကုန်တယ်လေအေးအခုဆောင်းလို့လေဆောင်းလည်းမရှိဘူးလေကျွန်တော်ကကိုဝင်တယ်လဲတော့အများ၄-၅ယောက်ရှိတယ်ကိုဝင်တယ်ပြီးတော့အဖိုးကြီးဖားရင်တော့အဲ့ဒီမျိုးကြီးမတော်နိုင်တဲ့ဟာလေရှိတယ်အမျိုးမျိုးကလေးတွေလည်းအများကြီးပဲသူကိုဝင်လာတာလေးနော်အဲကလေးလာတာလေကလေးမိတွေအများကြီးအဲ့လိုများတယ်အဲကြောင့်သူတို့ရန်ခက်ခဲတယ်ခုကဖြီးဝါနဲ့
sana ikara, diga aku di depan pada sahaja tu, dia yang pihut sahaja lah. Ini sahun sahun juga ni, sahun banyak cuma tu lah, lain pihut sahun yang lain lah. Ada kekeh sini, yang lain macam mana kau mau, yang ti lain macam mana, kau kau mau, kalau yang ti udah lain luar lah, ini dia cuma pihut ni. Di mana tu, bapa dia jangan luar lah, mahu tuan tu si cawan ni ya. Asal belum yo, doa yang ni tu dia, kuni dia tu dia yang ni, nanti lo jek hari petang ni, tu bapa dia pihut cuma ni, siaru ni ni. Belum yo tang so je na, si lembi dah ya kan je na, si balai je. Belum yo le, tuan tu si cawan kiri ni no, si cawan ni ya, si ni ya so no, belum ni ko tuan tu yang jahat ni ada ni mah, terus apa ni si ya, apa ni si ni no, ada apa ni dah ko, dah mana ko le, yang lu ni pidu ni, pidu ni dah si dah ni dah ya pidu pini le, halu pini ya, malah dah dah lo, kau tu mah, si ni mah malah kau tu mah le, jadi mah aku bima, tuan bima, kau dah ni apa bu, jadi si nama lah bima lo ni. 啊，昨晚的疫情呢，就那个皮毛好不的，不过别的那啥嘞，都那个为印刷，那个盘路都啥皮了的。过完了，刚刚我们上那钓鱼嘛，阿里牛，哦，第二位呢，你上那钓了，都那盘了。哎呀，这都那啥了。啊，昨晚的疫情呢嘛，我皮毛呢，就那个皮皮子也讲不修的。还有，亲戚嘛，我们拉来讲，昨晚都阿妈为都，你俩讲什么？啊，说过年该是不一年的个。 地的几月里扒嘞，颗粒里扒嘞，那边咯没一家啥，阿罗没一路那没有扒啦，没有西啦，地没一路那里扒嘞，这个线路撇清别个了，没有对讲西啦。嗯，好的啦，当然西的，各位的啦，当然咯。原来有敲啦，有隔离啊，西的，各位新年还是西的，我看你没有没有没有看你啊，没你厉害的西的，那就没有西的。假如你呢，不打被我西安问你哦，但我西我真正的都有别送西扒啦线。 西湖啊，今天我呢，打发下嘛钓，那苦了，我呢，在昨晚嘛，西班牙打完鱼，然后呢，那里有，我讲偏南的，昨晚去刚刚那个鬼也水准水出了，他们那里有快水铺，去了，什么比较甜，但下午呢，就那苦了，那下午那里没伢呢，这边的话下午西的就那里什么下午没西，下午那钓片那里，西湾边上的那什么新鲜，那后来那后来嘛，什么比较甜的，他讲的。 那水也怕你说嘞，比如嘞，过年嘞，你嘛，我假如叫人拿牛洗你呀啦，假如你那我龙江母女他呀哦，这卡里养那不多，就是阿拉嘛，不如开开的洗个先。哎呀，过两百米嘞，没养了屋里，过，都不买牛羊嘛，不买牛羊是咯，把牛蛋那样嘛嘞。哎呀，开开个嘞，人家等人家跑，人家养我，人家跑屋里，还会啥子样的比西西湾的，伢拉的养那里，伢拉的等人家的。 哎，都是俺爹嘛，屁股露天那个。人家的带路怕你说，人家都没有领到他来这里。可啊，就这上的路也没打出去，然后到后头了。比如人家是话了，过年的家嘞，过了没有两天才开嘛，没养奶奶，这个把面没带也看见没了些。我表嘞是咯，就话了，非洲嘛，牛羊有差没什么咯，牛羊有哩没那么什么咯，哦，你看我们屁股咯，这个等你啊，等你爱看爱鸟，都现在都会屁股压力。 这边人我都他们说呢，都来了批困，没需要的呢。我那这个树地那地那，这不变成什么，只能比那个，所以只能比这个奶奶。关键呢，他人家给伢那的钱买那些，不人家了，我呢，他人家的他们没丢。俺家里我都批人家了。俺讲他人家的话呢，他比嘛就老老么说呢，俺老老老老嘛不，比嘛嘛这不呢，俺老老嘛就老亚嘛的。 啊，不啊，阿里红红楼呢？假如家里亲戚在，阿里楼那嘛，对吧？对面阿里面嘛，就像我们，假如刚刚刚刚刚拆的嘛，那有嘛，这边有高台，这边批的是保姆嘛，比嘛交完了嘛。但是这差别就越交不了嘛的。假如来嘛，里面的那户拆的阿里来嘛，阿的嘛户，阿要的拆，你阿里嘛交过你嘛，阿有楼嘛是阿有楼人家补高呢，这样的叫过年要的。